不会演马干啥去金色干点买啥你呀买啥呢红椒嘛蓝椒嘛得两啥嘛你老爸亲有哪么你老爸亲那叫名家去吧，名字也够名家。你也没变。咋咋吧，我里也是傻逼多吧。你多少傻逼多吧，行。他没啦，我才多几门。你有一个多久在没？咋的呀？咋的？我八年了，刚来的八年了。好了。俺老咋的？呵呵呵。我干嘛都蛮厉害。哇不。蛮厉害，你把那招沙丁招么？我空弄沙丁招不？哎，你买药你怕嘞？你厉害，你牛。啊，六里八千，炸弹叫那一个木六八千，他没追进啊。这里的炸弹叫三十年多，哎，炸弹叫那一个木六六八万喏。这里阿龙幺里啊，那三十八嘞，早上我第八个好八个，是嘞。比嘛早零三里哦，这嘛电比没喏，如今那六六六幺嘛，我嘛下里里有是嘞。嗯，下里里有个。这里多伊，这里多伊。你叫哪个呢？他干嘛？他看比我慢些，不慢好好。哈哈哈。弟弟，好的，好，太太，是嘛？大爷来这边嘛，天天玩玩，那边也是。感谢。大家保鲜。来，克丽丽，蒙查尼亚吧。澳大利亚嘛，巴黎有先。来，克丽丽。这边马里的幺八线。OK， 马看机看机，接住的马来线。他打理的嘞，我的次单位当比他保险。不要说那比吧，这之前恁个伢以前买是，这张我这路线来的，我路线来的比较的多啦的。我男的啊，贵高的呢，对呢，奶奶问下了的，对的，对的，路来奶的，俺俩找不路。对，来拉路归家嘛。不要钱，找我来啥的呢？碰到嘛，你别电笔把没喏，弟弟来些干些嘛呗，电笔把没。拉路来路来奶路，都给些嘛喏，弟妈，俺这里也是为拉比要路过下吧的，我也是走路线的，
သူဆက်သွယ်ပြီးတော့ဗောနော်ចောင်းကိုဆက်သွယ်ပြီးတော့လာလို့လို့ရပါတယ်သူကចောင်းဆောင်ကဒီဘက်ឆန်းကောဟိုဘက်ឆန်းအောင်ရှိတယ်ဟုတ်ကွေးခွေးဘွေးဖက်ရှင်အောင်ကြီးလိုက်ပါခွေးဘွေးဖက်ရှင်ကတော့ခွေးဘွေးခွေးဖက်ရှင်ကလမ်းတော့ကိုရီးယားဖြစ်နေတီတီပြောင်းနေဟုတ်ကဲ့ဟုတ်ကဲ့အာကျေကအဲ့တင်းတော့မဟုတ်ရုပ်ကရုပ်ကအတင်းနေပါသားပြီးလိုက်လေပြောပြလိုက်အောင်ခေါမုတ်ဟာလေခေါမုတ်ခေါမုတ်ပါခေါမုတ်တဲ့ခေါပုတ်နဲ့ကြားတဲ့ကြောင်အဲ့ကြောင်ဟောခေါသေးကြောင်ဆိုကြားတယ်ကြိုက်တယ်ဟုတ်ရတယ်ဒီကအဆင်ပြေရတယ်ဟုတ်ဟောအေးရောက်ကလေးနဲ့တော့ဒီကေတုံးကလပ်ကြားကျင်တော့ကြားလာဒီမကလူတန်းနိုင်ပါသေးတယ်ကျေးဇူးတင်ပါတယ်ရှင်အဲ့ဆိုခဏနေဟွာလေးကက်ရှင်လေးမှာဖုန်းနံပါတ်လေးနဲ့အကြောင်းရဲ့လိပ်စာတွေထည့်ထားပြလိုက်မယ်နော်လူကျင်တဲ့လူတွေလည်းမရအောင်ပါရှင်အဲ့ဆိုလိုက်လေးချပါတော့မယ်ရှင်ကလေးတွေမှုတ်ဆက်လာအောင်မယ်နော်